아, 뭐이 뛰어나지가 말아 온나. 오타비. 오버킹이. 오버레 킹이. 원나이 크루. 에, 젠장 크루로 원나 블록 미다네. 젠장 택간네. 오마네. 라다이야 부준네. 마마 버킹. 라다이 부에 섭 부에 왜 피네. 너 저너 나오자 와. 너 때 부에 못 시디 바우. 오버레 킹이. 오버레 고버킹이. 춤물이야 변라다. 네네 나오자 와. 보리 변라 변마오. 보리. 보리. 피부리 리 변마. 변마 땅원라. 땅원 이리 겨. 에아유아. 플레이. 아? 너? 哎呀我的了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 
င်းနဲ့တိတ်မကြည့်ဘူးတဲ့ဘယ်လိုလုပ်အောင်လဲ။ဘူဟိုဘယ်နေလဲ။ဘယ်ဘက်ကယူဖို့လဲ။ဘယ်နေလဲ။ဘနာကရက်။ဘနာဘက်ပြီ။ကိုကျော်မိွားပြီ။ကြံချောင်းရာသေးတယ်။ကောင်းပါတယ်။ဘာလို့ဖုန်းလဲ။မင်းတို့ရတယ်မင်းတို့ရတယ်မင်းတို့ရတယ်။ကဲကျွန်တော်ဒိုင်ကတော့ဖောင်းမောပြဖမ်းထားလိုက်တယ်နော်။ဟုတ်မဟုတ်လေးချက်ဟာ။ဟုတ်လား။ကျွန်တော်ဖုန်းကြည့်တာသူလည်းမကြည့်ဘူးနော်။လင်းတော့တင်ထားပါလေဗျ။နားချက်ပြ။ဖုန်းလေးနဲ့အားပေးပါလေနော်။ဘယ်လိုဘူးအားပေးပါလေ။ဟုတ်ပြပါကျေးဇူးပါ။ကဲဝေးသွားပြန်ပြီဗျာနော်။ဖုန်းလေးတင်ထားပါလေဗျာနော်။ရောက်ပါကြတယ်အလုပ်ကဒီဘက်ကိုလည်းကြည့်ကြောက်တယ်။ဟိုကတော့ရောက်တော့အဲ့ဦးနဲ့ချင်းနဲ့မှအဲ့ဒါတော့ရတာ။ဟာ။ပြန်။ဒါကတော့ကြည့်ရှုရတာစင်ပြေးလားမသိဘူး။ဝနာပါဆိုတော့မရသေးဘူးပြန်တော့တော့တယ်။အမှကွာနေတော့။နောက်ပွဲဆိုရမှာ။ဒီပွဲတကယ်လို့ဝင်နေတော့ဝဲရတယ်ဒီကထွက်နေ10ခုဆင်းရှင်းတော့ပါတယ်။နောက်ပွဲဆိုရင်တော့ဝနာပါကယူပြီးရတယ်။10ဦးကပေါက်တယ်။ချစ်တီတောင်ပေါက်တယ်။နေရာယူပါ။အဲ့မှနောက်ပွဲမှကြည့်ပြီးမှပြင်နေတယ်လေနော်။ဟုတ်ကဲ့။มาเดินหาเด้จันจองก้องมาเด้ไปเลยโดดขึ้นมาซูนี่มีจันจองเนี่ยกั่นเนี่ยอเล่เด็ดๆลามาแล้วเราเนี่ยเล็ดนี่คลีนมายะมั้ยเนาะเราเนี่ยเล็ดนี่อากูมายะแล้วมั้ยเนาะเก็บเนาะวะนะเฮ้ยก้องมาดิก้องเลยก็ได้ยาไปแล้วมั้ยဟုတ်လားတိတ်မကြည့်ဘူးလားဗျာကျွန်တော်လင်းတင်လာတဲ့ပုံပြီဗျာအဲ့ဒီဘယ်လောက်ရှိကုန်လဲကဲကရုံလေးစားပေးဗျာနော်ဟဲဝနာတလုံးထုတ်တာရဲ့အဲမသပီတလုံးထုတ်တာနေဝင်လွယ်အောင်ပါနဲ့ဝင်လွယ်ဘူးဘယ်လောက်လဲဗျာအမှားဘုံလင်းတင်တာကုန်မဲဗျာနော်လာကန်ကျင်လို့ပါကိုကြီးဝေစင်မှုအေးဘယ်နေပြောင်းနေเดี๋ยวเล่นโทรทาบีมาหาเลยครับเอวันนั้นไอ้ทุ่งชิงอ่ะวีตัวเนี่ยตัวไปแท้ก็วินตัวแล้วโฟ9มาโฟ9มาโฟ9มาเปียเนาะครับโทรทาเปียบีกระดงนี่มาเดินทาบีวันนั้นเบ้ไป9มาเนาะไปโจตัวเนี่ยตัว5 9มาครับ9ครับครับแล้วพี่กูกูไปซ้ามาเปียเนาะกูไปกันကျွန်တော်ဒီမလို့တယ်ပုံမှန်ပဲလေ59မှာမှတ်ကတော့ကျွန်တော် 59 ပြန်နော်ဝနာနဲ့ပူပူကမတွဲတော့ဘူးလားကိုပကေအဲဟုတ်တယ်နော်ညီစပွန်ဆာကွဲရပါတယ်နော်ဟာဒီပြီကိုပကေတော့ရောက်ကြပြီအဲဆောနာចောင်းသားတို့ကိုဘိုးကြီးတို့ဒုတိယပွဲမှာပဲရောက်တယ်เออนี่ทะลิ้นซะไปเปียโผล่ทาเปียมีดงนี่มาเนนาเนวนาโอ้โนมาเน
9 5 9 5 เนาะ9 5 5เป็นหัวหน้าတော့เซคง5ลีแทขอไล่ไปเนาะนายไพ่บาเปลี่ยนจองตะลงชาไปดิกูก็มาเดินหน้าเปลี่ยนจองกองมาดิชาไปไฟไฟไฟมาวนากระดงนี่นี่กัดจี้ซีกว่าเด้มาผิดหลอกกูล่ะไอ้ปวยเนี่ยก็มันเน่เตะอ่ะเนาะวนากระดงนี่ตัวสปอนเซอร์ไปนี่มาเดินหน้าบีเอ้ยกองมาเด้วนาไอ้ลูกนี่บาดิลงบ่าวคิดลงนี่บาโชล่ะตะไตยะไปบัดท่าไล่ดิเด้เนาะก็ไปนี่ไปมานี่ไปมาเลยกูบกินပြောได้ไดมาเว้ยเนาะจนกูบกินมามาပြောเสียไม่รู้หรอกเว้ยเนาะกินนี่ပြောได้ไดมาเว้ยมาดินาพี่จันจองก้องมาดิชิกุยบ่บ่ไอ้ห่ามาไฟ9 5 9มาก็เราไฟ9มาโมลมีไอ้บ่าตันออกขอท่าเลยไฟ9มาเปียเนาะมันน้องมาไฟไหนมาโอ้โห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 เก้อ๋อบลาไม่มีอยู่เปียเนาะบลาสินอยู่บ่มาจ่าไปเอ้ยนี่ว่าตาชิงลงนี่มาเว้ยเนี่ยทีนี้เนาะกรุงลีซาเวต้องเนี่ยวีตั้วได้วีตั้วได้เปียเนาะป่วยไม่ชื่อล่ะเด้สวนท่านนี่มิงลาบาเนาะมะเน็งญาโกยันกุนโนคลับโออภิผุบมาเดินนาดีโอ้โหเซบีโดนาเลยไม่อยากชิเกวะเนาะวินจารุวินจารุวินจารุเนี่ยมาสวนได้เฮ้ยเลบาโดนาหนังตัวละหนังซ้ํามาละซ้ําไม่ซ้ําโหเอียอยู่ไอ้วินลุงซ้ําไปเปียเนาะวินลุงเนี่ยปาวาไม่ปลอดเลยโหราบีโหจั่วมาเนน่าได้เจนจ้องถัดตัวบีก้องมาเลยไฟ9มา4แมตตาเนี่ยကျွန်တော်ဂရုံးလေးတွေကတော့ဥဆောင်ထားတာတွေ့ရပါတယ်။တရားယူပါ။ဟုတ်ဒီဘရောနာပြီ။ဘိုးသာပြီးဝင်းလုံးတစ်လုံးချပေးတဲ့ဂရုံးလေးမာတင်ထားပြီ။ကောင်းပါလေဝနာ။ night fight ပါ။ဝနာစားပေးကခေါင်းချုပ်ဆိုရင်တော့မပါဘူး။အကျန်နဲ့စားပေးတော့ပါပါတယ်နော်။ကိုကြီးပါ။ဝါကြိုးကိုကြီး။နားချုပ်ပါလေမလား။ပါတယ်။ကျောင်းလေးပြောင်းလို့တယ်။တရားယူပါ။ဩမရသေးဘူးကြီး။ night fight ပါကနော်။မရသေးဘူးနော်။ဒီလေမရသေးဘူးပြန်အပေါ်ကနေဆိုနော်ဖိုင်နိုင်ပါဗျာနော်ဖိုင်နိုင်ပါလေမရသေးဘူးစေခွန်ပေးမယ်လို့ရှိတယ်လားစေခွန်ပေးမယ်လို့ရှိတာမင်းကြီးစေခွန်ပေးလို့ပေးရတာအစ်စေစေ6ကြောင်ပေးရမှာစေခွန်လေနိုင်ဖိုက်ပါဟယ်လိုအေးနေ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 အေးယူမာလာ30ခွန်ဖိုင်နိုင်ပါဗျာနော်ဟယ်လိုဘယ်ကျွန်တော်ဒီကနော်ဘယ်ဘယ်ပထမဝင်လဲဒါပထမဝင်ဒီမှာကွာဟုတ်ပါဘူးအေးဒီစေကောင်းပါလေဝနာ9 5ပါဗျာနော်ဒီအဲ့ဒီမှာဝနာဘက်ကလာကုမင်းကြောင်ဘယ်ကယူမှလဲကျန်ကြောင်းကောင်းပါလေဗျာနော်ကျွန်တော်ဖိုင်9ပါဘုန်းကြီးသားပူရောကွာပြီးရမှာကွာโอเคโอเคเดี๋ยวอยู่เล
ဖိုက်နိုင်မှာဗျာနော်ဒီစ9ဖိုက်ပါဝနာဘာကဆိုမရသေးဘူးနော်Hello. No. မရသေးဘူးကြီးအဲ့ဒါဆိုရင်ဘဝနာဘာဆေးဘာမရသေးဘူးဒီမှာလည်းဆေးမပြီးမရသေးတယ်။တော်ညာလည်းဆုံးသွားပါဗျာနော်အဲ့အတွက်လည်းဘာလို့ဖြစ်စိတ်တော့မကောင်းပါဘူး။ဒါပေမဲ့အကောင်းဆုံးကြိုးစားပြီးတော့ဆက်လာမှာပဲနော်။မာတင်နာကြီး။အေးဘယ်တော့ဘရုံးလေးမာတင်နာမှာနည်းနည်းဒီမှာလည်းလျှော့ခဲ့ရတာဆင်းနိုင်ပါဗျာနော်။စေလိုက်ပါဟမ်စေဘဝနာဘာပြီးမှာလို့ဘဝနာဟုတ်ပါလားနိုင်စစ်ပါကတော့နိုင်စစ်ပါမောင်ကစေဘပြီးနေမှာလားအဲဟုတ်ပါတော့နော်ဟယ်လိုညာဘူအကိုမတ်သေးတယ်ပရုံးလေးတော့နှစ်ပွဲခတ်မှာဗျာဒီဟာပထမပွဲရေဟုတ်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒီစကိုင်းစကိုင်းကောင်းတော့ဖရန့်ဖြစ်လာတကယ်ရဟုတ်ကဲ့ပါဟုတ်ကဲ့ပါနာနာလေးနော်ဟုတ်ကဲ့ကေနော်စင်းနိုင်ပါလေနော်နိုင်စစ်ပါအာယူနိုင်စစ်ပါဗျာနော်ဘောင်းမနေပြန်ကြောင်းစစ်နိုင်ပါဗျာနော်ဟုတ်တယ်ဗျာနော်ပေါ်ပါဘူးသူတို့ကြောက်ချင်းတိုင်းမင်္ဂလာပါဗျာနော်ဒါရရေးပါဦးဘာလို့ဘာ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 เออเจอแล้วดิเซกงอ่ะวนาบักก็တော့ปีนี่ไอ้อยู่เท่ายะพูดตรงเลยตะแคงอยู่เลยตะแคงเนี่ยจะเจ้าอยู่เบี้ยอยู่กูเลยดิวนาบักก็ไม่มีอ่ะอะไรดิชื่อป่วยอ่ะป่วยนะพ่อตะตายป่วยอ่ะชื่อตัวกูป่วยตะตายป่วยผิดล่ะไนท์ชื่อป่ะแกเนาะเตะป่วยล่ะถูกล่ะกูโดนแล้วอ่าเนี่ยอะไรปีอ่ะปีโอเคပါကွာเนาะတော့ပြောအဲ့ဒီကိုကြီးကျွန်တော်ခဏနေပြုတ်ပြီပါเนาะကိုကြီးတသားကြီးရဲ့ပွဲအခြေအနေကိုစာရိုက်ပြီးတော့ဒီမှာရန်ကုန်ကအဲ့ဒီကိုပို့ပေးတယ်ဘယ်သူကမှန်းလဲမသိဘူးနိုင်ဖြစ်ပါကွာเนาะဆက်လိုက်ပါအဲ့ကိုကိုပို့ပေးလိုက်အဲ့ကိုတို့ရန်ကုန်ကပဲလှိုင်းတန်းရလှိုင်းတန်းပါပို့ပေါင်း39ပွင့်လွတ်ပြီပဲကွာเนาะလွတ်ရအောင်လားရပါပြီလားဘယ်ကျေလွတ်ရအောင်လားတို့ပါလေပြီးတော့ပို့ပေးလိုက်ပါသူဟိုဟာဘေးကြီးလှုပ်ချင်လို့နော်သိတယ်ဟုတ်လားသူနဲ့အမှန်ရော့မာနေနာပြီးဝနာဘောင်းမာနေပြာနော်ကတူတို့ကပွဲဆက်နေလို့မရှိသေးတယ်နော်ကျွန်တော်တို့ပွဲမရှိဘူးကျွန်တော်ပဲခံသွားတယ်နေရာယူပါ please နိုင်စစ်ပါဗျာနော်ဟေးဝေးလေစစ်နိုင်ပါစစ်နိုင်ပြန်နော်ကျွန်တော်ရဲရင်တို့သုံးရဲရင်ပါကိုလုံးနဲ့တိုင်းနေရဲရင်တို့သုံးလို့ပြောလို့မရဘူးလေနာမည်ရောပြောမှရမှာပါပြီဟေးဝေကိုမရမှာလို့ဟိုကြွမာတင်ထားနေကြံချောင်းကန်နေကောင်းပါလေ7 9ပါဗျာနော်အဲ့လိုင်းကကြည့်လို့ကောင်းတယ်ဟုတ်ကဲ့ကိုရတာတို့ရေပုံငန်းအစ်စ်ပါဒီကောင်ကတော့ကျွန်တော်တို့ငင်းရယ်တော့ကဘယ်လိုလဲငါးမိချောင်းတော့ငါးမိချောင်းအောက်မိပါဘာထိုးထားပြန်ပြီ7 9ဖြစ်သွားပြီเนาะကျွန်တော်တို့အဖိုင်းနိုင်ဘောင်းပါနေ9 7ပါကတော့ခွေးနေ9 7ပြအမှတ်ကတော့ကျွန်တော်တို့ချင်းမိပါအောင်တကွေးတော့နောက်ကဖုန်းကကျွန်တော်ဘယ်လိုချင်းမိရမလဲဗျာကိုဝေးကြီးမတင်ထားပြီတန်ခွဲနေအော်ရဲတာ
ဝင်းဝင်းဦးမာနေလာပြီဝနာဟောင်းပါလေဟောလက်စစ်ပါလက်ဆဲပြီးမှာကိုကြီးနောက်ကဖုန်းလာဖုန်းလာနောက်ကကိုကြီးဘယ်လိုချိန်မရလဲမီးနော်အမကျွန်တော်မချိန်တော့ဘူးဟုတ်ကဲ့ဟုတ်ကဲ့ရရတယ်အဲ့ဒါအမှန်ပဲလေတင်းရဲ့ကျူဘာမှအခုမှတိုင်းကိုယူမလာဆေးဘင်းလက်ဖြစ်သွားရင်တော့တန်းဆေးဘင်းပါဗျာနော်ဟုတ်ကဲ့ဟုတ်ကဲ့ဟိုဝီကဘယ်ဖုန်းကိုပြောတာဒါရွှေချင်းလုံးကမလွှင့်နဲ့ဟုတ်ပါဟုတ်ဘူးတရားဘယ်ဖုန်းအာမရှိတယ်အာမရှိတယ်ဟုတ်လားရွှေချင်းလုံးကလွှင့်လာလားဟုတ်လားဝင်းလုံးဒီဒီထုတ်ကြဟုတ်တော့ဒါအရှင်ကြီးကလည်းတော့ဟုတ်တယ်ကိုကောင်အားလည်းမရှိဘူးလေအားလည်းမရှိတော့ဟာကြီးအဲအားလည်းမရှိဘူးကွာဟုတ်သူတို့လွှင့်ညတရားရောက်ဟာယူလွှင့်နိုင်တယ်တော့ဗောအဲကဲကရုံးလေးမိထားတယ်ကနော်ကျော်မာတင်လာပြီကြံကြောင်းရုံးလေးမိသွားပြီဟုတ်ပါလေဘေးပါသူလည်းမှောက်ကုန်တော့ရောက်ရှိသွားခဲ့တယ်ကိုကြီးဘယ်လိုစကိုင်းကိုကြီးပြောပါကိုကြီးကိုနေရတယ်အကောက်ကဟုတ်တယ်ဗျာစကိုင်းစကိုင်းပါနော်စကိုင်းစကိုင်းပါဗျာပြောင်းဝင်းလူမိတ်ဆွေချင်းလုံးနဲ့ထိတ်ရမလားဖုံးကမရှိတော့ဖုံးကလည်းအားမရှိတော့လုံးပင်းဦးလေသူများပြေကိုကြီးခဏလေးဗျာနော်ညီလေးချိန်တာချင်းကြီးဟာယူပြီးလွှင့်လိုက်ပါလို့ပြောလိုက်ပါဘယ်လိုမှလွှင့်လို့မရဘူးဟောင်းပါတယ်ရောက်ကောင်းတယ်ဗျာနော်ကဲ7 11ပြောင်းတော့အမှတ်ကလာဖုံးကလည်းမရှိဘူးဖုံးကလည်းအားမရှိတော့ဘူးညီလေးကိုမေဖုံးကလည်းမရှိဘူးဗျပြီးတော့ဟမ်ကျွန်တော်ဒီရှိနေပြောချင်းရိုင်းမင်္ဂလာပါဗျာနော်ဒီပွဲစဉ်လေးကိုတခြားသောဝါသနာရှင်တွေလည်းကြည့်ရှုလို့ရအောင် online ရှင်နေဒီဟာကိုတစ်ချက်ကင်မရာပါညာဖွင့်ပေးလာမလဲလီတော့ဒီဟာတော့ပြီးပြီကြာပါဘူး။ဟုတ်ကဲ့3000 300မရဘူး။โอ้ยပြီးကြက်နေပြီ။အားကြီးလာလာပါအကြီးလားဘူးလားဘဘကြီးခုနတာပါတစ်ချက်ပြီးနေမှာ။မင်းကိုလမ်းပြောရတော့ပါ။ဟုတ်တယ်ကျွန်တော်ပြေလာပြီ။ဘဘကြီးခဏနေနော်လုတ်ပြီးနေပြီ။ကျွန်တော်ဒီဘက်ကတိုင်းကိုထားလိုက်ကွာ။ပြင်းလို့မရလေထားလိုက်။ချင်းခံအောင်တော့ကျေးဇူးအဲ့လိုလည်းမပြောပါနဲ့ကွာ။ဟောကိုဝေးကြီးကျွန်တော်ဟောဒုက္ခကိုဝေးကြီးကိုဝေးကြီးတမကြည့်နေလားကနော်ကျွန်တော်ပြန်ကြည့်နေတစ်ချက်လောက်လေးပြန်ပြောပေးဦးညာနော်ဟောမာရီနော်အရှုံးသမားတွေရောက်ပြီလားတဲ့။မာကြီးဟုတ်ကဲ့ရောက်ပြီပြန်နော်။ဒီမှာဟေးအကိုဝေးကြီးကိုဝေးကြီးတစ်ချက်ကြည့်ပြန်နော်ဒီမှာဒီမှာကိုဝေးကြီးမြင်လားအဲ့လိုကြီးပေါ်နေနော်ဝေရှေရှင်းလုံးကလှည့်လို့မရဘူးနော်အေးကြည့်နေတယ်တဲ့ဒီမှာကိုဝေးမြင်းလားညီလေးပြတော့မြင်းလားမညီလေးပြတော့မြင်းလားမတွေ့လားအဲ့လိုကြီးပေါ်နေကိုဝေးစင်မီလားမသိဘူးနော်ကံခွဲတယ်ဘောင်းပါတယ်မဘလောက်အမှန်ကိုမသိတော့ဘူးကျွန်တော်ဖုန်းလောက်မှာပို့ပြီးတော့လိုက်ကြပါလေအေးအလဲမမအေးအလဲမမနော်ပျော်ချင်းရိုင်းမင်္ဂလာပါဗျာနော်ကိုဝီတကယ်လို့ကျွန်တော်ပြီးမှကြည့်နေရဆိုရင်ကိုဝီတစ်ချက်လောက်ပြောပြပါဗျာနော်အေးတကယ်ချင်းကျေးဇူးပါမလိုပါဘူးဗျာနော်ကျွန်တော်လည်းရပါတယ်အလောက်ကတော့ကျဲကျဲဟာကိုယူပြီးလွှဲဆက်ကအရန်ပူနေတဲ့အတွက်ကြောင့်မလို့ပါဘူးဖုန်းကတော်တော်ပူရဲဗျာကိုကြီးဖုန်းကပူနေတဲ့အတွက်ကြောင့်ကိုကြီးလွှင့်လို့မရတော့ဘူးဗျာ။ဘာလို့ဒီမှာလဲကိုကြီးတဲ့ကောင်းကောင်းပွဲမရှိဘူးလား။ဟုတ်ရှင်။လွှင့်လို့မိမယ်ဗျာနော်။ရှိပါရှိပါ။အေး။ဟောပါရင်ဘာတော့မှတ်ကတော့အိတ်11မှာလိုင်းကြပါ။အိတ်11မှာဗျာနော်။ဟုတ်တယ်ညီလေးဖုန်းနေတာပူကျွန်းနေရော။ပူပြီးတော့လိုင်းကြပါလို့ပါ။နော်။လိုင်း11မှာပြောရင်ဆိုရင်လည်းဘတ်စမီရဲ့ဆာဗစ်ကတော့911ဝင်းလူရဲ့ဘယ်ချီတော့တွေမှာတလုံးပေါက်တာနော်911မှာโอเคပါဗျာနော်အဲ့လွင်နေဖုန်းတော့ Samsung 24 Alpha နဲ့လွင်နေရပါဗျာနော်ဘူရာဘီလုံးနေမာတင်လာတဲ့ဝနာကောင်းပါတယ်ကောင်းပါတယ်ဗျာနော်ဝနာခိုးကန်တယ်နော်ဟုတ်ကဲ့ကိုကြီးဟုတ်ကဲ့ပါဗျာနော်အဆုံရတာပဲချီကောင်းနေတယ်ဟုတ်ပါတယ်ဗျာနော်ဒီရယူအဲ့9လာဘာ911ပါဗျာနော်119ပါမစပီတလုံးထုတ်ထားပြီကိုကြွမနေနိုင်တဲ့ကြံချောင်းကံခွဲနေကောင်းပါတယ်ဗျာနော်
ကဲဟိုဘက်ကဟုတ်တယ်ဗျာနော်ကိုနေနေပူချိန်ရောက်လဲဖြစ်တယ်ဗျာပြီးတော့ဖုန်းနေတာဖုန်းနေလဲတာနော်ကြာထွက်သွားတယ်ဗျာကျွန်တော်တို့လည်းပြိသက်တွေကိုနော်အကောင်းဆုံးရတာတွေကိုပေးခြင်းတယ်အဲ့မဲ့ကျွန်တော်တို့ဖုန်းနေလဲခိုင်းနိုင်ငံရဲ့အပူဒဏ်ကိုအမတုနိုင်အောင်ဖြစ်နေတယ်နော်ကျွန်တော်တို့ဖုန်းနေဆက်ပဲကျန်တော့ထောက်နိုင်တယ်ရေမှုပေးလိုက်ပါဦးရေလို့ရေမှုလေးပေးလိုက်ပါဦးရေမှုဖုန်းနိုင်နိုင်နိုင်လိုင်းကျသွားတာလားကိုပကင်ဟုတ်တယ်နိုင်လဲပြီးပါဗျာနော်နိုင်ဦးရေဟုတ်တယ်ကိုရစေးယူလာပြီးလားနောက်တော့ကြီးတော့နိုင်လဲပြီးပါတော့ကျောင်းဆရာအင်ဂျီလည်းပါလာပါတယ်နော်ကျွန်တော်တို့ကျောင်းဆရာအင်ဂျီတို့နေ့မှားလိုက်တဲ့ညီလေးတွေနော်လာယူလို့ရပါပြီကျောင်းဆရာရဲ့အင်ဂျီပါလာပါတယ်နော်11 9 ပါဘတ်ချထားတယ်ဝနာဒီကိုယ်တိုင်တင်ပြီးတော့ဘတ်သွားပြီမစပီတလုံးမိသွားပြီကျန်ချောင်းဘောင်းပါလေတန်းအလဲမမာဘောင်းတယ်တန်းအလဲမမာနော်ကျလာကြရဲ့ကြည့်လားကြည့်လားတန်းအလဲမမာပြန်နော်ရေစိုးကပ်ပြီးပါတဲ့ဖုံးမှုကြောင်လို့ဟုတ်ပါပြန်နော်ဒါမဲ့လေမကတော့ကျွန်တော်တို့ဒါပေမဲ့လည်းကိုရင်တော့လုံးဖို့ကလည်းမဖြစ်နိုင်ဘူးညဘာလို့လဲဆိုတော့မာလေးကိုလို့ကြည့်တယ်ကဲကျွန်တော်မော်လမြိုင် level ရှိနေပါပြီเนาะကျွန်တော်တို့ဘုံရရေးဆိုတာနဲ့လက်ကုန်ဝိုးထားပြန်ပြီမင်းတို့ဦးမာတင်ထားတယ်ဝနာချိတ်ကန်ရတယ်ဗျကိုကြွမိသွားပြန်ပြီကျန်ချောင်းကောင်းပါလေเนาะအော်ဖြစ်သွားခဲ့ပါပြီเนาะကိုကိုကြွပါကလားတော်ရောပြီးတော့ဗိုင်းတွေ့ဘူးနေရလဲငါဖြစ်မှာဗောတကယ်လို့อ่ะဟုတ်လားပြေးပြေးရယူမယ်ကိုကိုကြောက်ကလာပဲကိုပြေးလို့ရတယ်မလိုက်ဘူးကြောက်ပါတယ်ကိုရင်လေးညာနေမပြားနေသေးတော့ကိုကြောက်ပါတလီလောက်တယ်ဟုတ်လားအာတူတူပဲနဲ့ညီရေးမရသေးဘူးเนาะကိုချင်းဆက်မတက်လဲစားဖိနေမပြင်းနဲ့ကြောက်ပြန်တက်တယ်11 11မကတော့ဘာမလဲဒရိုးဘာစားဖိနေလုံးမမပေါ့ဘူးပြိနေဟုတ်ကိုကြီးကျွန်တော်ဘလက်ယူလာပြန်တော့ပါเนาะဟုတ်လို့အစ်ကိုကြီးလေးကျေကျွန်တော်ဒီတလင်းစာပစ်တည်းတော့နောက်လျှောက်ပေါက်တာတွေ့ရတယ်ဝင်းဝင်းဦးတလုံးထုတ်တာလေလုံးလေးမာနေတာပြီဝနာဗတ်တယ်ကိုကျွတ်ပြန်ပြီပြန်ပြီကောင်းပါလေဝင်းဝင်းပြန်ပြီထားတယ်ကိုကျွတ်ပြီသွားပြီမာနေတာလေကြံကြောကောင်းပါလေဒူးနေပါမှာဟုတ်ကဲ့ပါကိုចောင်းဆရာအင်ကြီးတွေပါလာပါတယ်နော်ကျွန်တော်ဒီနေ့အမှားထားတဲ့ညီလေးတွေကိုယ်လိုစစ်ဆောင်အမှားတိုင်းညီလေးတွေရှိလို့ကျွန်တော်ယူလာတယ်။အလဲပေးပါဗျာနော်။ကဲဆယ်ခွန်ဖြစ်သွားပြန်မော်လမြိုင်ပြန်ပြီးတော့ကြေးတွေကျော်သွားပြီနော်။တစ်ဆယ်ခွန်ပါ။ကျော်လေးပြီနော်။နော်ကျွန်တော်မော်လမြိုင်ကြေးတွေကျော်သွားခဲ့ပြီ။ခဏပါဦးဟုတ်ပြီ။တွဲအလဲပါမှာဒါကတော့ကျွန်တော်ကိုရှိုးနဲ့ဖြစ်ပါတယ်။ဘလို့ဘလို့ဆောင်းတော့ပါရဲ့။ဟုတ်ကဲ့နောက်တော့ယူ။မှဆိုင်အောင်မလုပ်နဲ့လို့ကမှတစီကားတွေကရှင်းအောင်မှာဒုက္ခရအောင်မလုပ်ပါနဲ့။ဝနာလိုပွဲလေကိုကဲဆယ်ခွန်ပြန်ပေးပြီဗျကျွန်တော်တို့เนาะမော်လမြိုင်ဆယ်ခွန်ပြန်ပေးနေပါတယ်ဟောဒီလာနဲ့လာနောက်ဖုံးတလုံးနဲ့တော့နှွှဲ့ရမှာဖြစ်တယ်ဟုတ်ပြီပြီစင်တက်ကတ်ပါစင်တက်ကတ်ပါဗျာစိတ်တစ်ခုပြန်တော့ဆွဲအလဲမင်းပါဗျာเนาะကိုကျက်ကောင်းပါဟုတ်ကဲ့ပါဗျာเนาะကိုကျက်တကယ်ကောင်းပါကျွန်တော်နောက်တလုံးပြန်ခွင့်ကြပါမာနေထားတယ်ကောင်းပါလေဝနာဝေးသွားတယ်တူဟုတ်အလဲမင်းပါဟုတ်အလဲမဖြစ်သွားခဲ့ပြီဗျာအမတ်ပြက်ကြီးအလဲမပါဗျာနော်မော်လမြိုင်နော်ဟုတ်အလဲမပါဟုတ်အလဲမပါဟိုးထားပြန်ပြီနှစ်ယောက်ကြားထဲကိုပေါက်ပြန်ပြီဗျာနော်ဝင်းဝင်းပေါက်တယ်တိုင်ကိုတင်းသွားတယ်နော်ဝိုင်းအလဲမပါဟုတ်ပါပြီနော်ဒါပေမဲ့လည်းဝိုင်းလေးမှာဘုံထဲမှာဒီတိုင်းမဲ့မလို့ကျွန်တော်ကတော့နားလဲပေးစီလို့နားလဲပေးပါလို့ဆိုပြရစကနော်ကဲကျွန်တော်တို့ဝိုင်းလေးမှာကဲဝိုင်းလေးမှာနော်ဘူရာဘီဒုံးလေးမာနေတာနဲ့ဝနာအောင်ပါနဲ့ကဲကဲချင်းလုံးကပိုက်ကိုမကြော်ခင်းတယ်ကွာကျော်တော့ကရုံးလေးတော့ပြန်ရမယ်ဗျာနော်ဟိုဘက်မှာဝင်ကြသွားတယ်ဗျာဘလို့နော်ဘလို့မှန်ပြီနော်ပိုက်ကိုကြုံမလာခဲ့ဘူးဗျာကျော်နော်ဖြစ်တယ်လေဘင်းပိုက်မှာဗျာနော်ကိုကြွားမာနေလာပြီကြံကြောင်းနော်ကျွန်တော်ကဲမှာပိုက်တွဲပိုက်မှာတွဲပိုက်မှာ
တွိုင်းတွဲပါနော်ပထမဘွဲပါဒီဘွဲရနော်ကျွန်တော်တို့ဂရုံးလေးတို့ကအမတ်သားကြီးရနေဟုတ်တယ်ကနော်အေးလုံးပြောတော့ဘူးချိုးရည်တွဲပွိုင်းမှာပြတော့စာပြေကဂရုံးလေးပကလုံးမကြီးစူးစားနေပါလေနော်ကျွန်တော်ခွေဒါအဖက်ထေတာကတွဲပွိုင်းမှာတွဲပွိုင်းမှာဗျာနော်ဟုတ်ပါရဲ့နော်ခရိုခရိုဆိုပျောက်ကုန်တယ်ဝူရှူဝါးတွေဖြစ်ကုန်တယ်ရင်လေးရဲ့ခရိုနဲ့တော့တွေ့ရင်တော့ချင်းလုံးတွေမှာကျိုးမယ်ဝူရှူဝါးတွေဖြစ်ကုန်ပါခရိုကျိုးမှာဝူရှူဝါးဖြစ်ကဲတွဲ point မှာကရုံးလေးတို့ကဲတွဲ point မှာဘလို့တွေဖြစ်ပေါ်လာကိုကျွတ်တို့ကတော့14မှတ်နေပြန်နော်ဘူဒါဘီမဇဘီတလုံးထုံထားတယ်ကိုကျွတ်မနေလိုက်ပြီကြမ်းကြောင်းကောင်းပါဗျာနော်ကိုပြင်ပြောတဲ့အတိုင်းပါလေဗျာနော်ဘောနာပြက်ချင်းများတယ်ဟုတ်ကဲ့ပါအိတ်တန်းမမှန်လို့ဖြစ်ပါရပါတယ်ဗျာနော်ဒါပေမဲ့လည်းသူ့ကိုတော့ကျွန်တော်ကတော့အမဟိုအဖြစ်တော့သူရဲ့ဇာသမားပုံဇာတိကနေမိတ္တရက်ခံတာတော့သူကတော့ဒီတိုင်းပဲနေတတ်လို့ပါဗျာနော်သူမြင်ကြည့်တဲ့မျက်လုံးလေးနဲ့ပဲကြည့်ပေးကြပါလို့ပဲဇာတိကနေတောင်းဆိုပြသည်ဗျာဟုတ်ပါတယ်ကိန်းလေးပြောတဲ့အတိုင်းပါပဲကဲနော်ဝနာတကယ်ကောင်းမွန်ပါဗျာနော်ဝနာကြိုက်တယ်ဗျာဟုတ်ကဲ့ပါလို့ကြိုက်ပါတယ်နော်ကဲတွဲပွိုင်းမှာကိန်းလေးတို့ရှစ်မှတ်ပြီးမယ်တရားယူပါဘူရာပြမီကျန်ကြောင်းမှချပေးထားပြီကိုကြွတ်ရိုက်တင်ထားနေကြံကြော်ရနော်အေးကိုင်းကောင်းကိုင်းတော့တော်ရီတော့တော်ရီကျိုးကုန်ပြီအဲ့ကောင်ရောခိုင်းမယ်အဲ့ကောင်ရောခိုင်းမယ်မမူနဲ့မြန်နဲ့မွန်နဲ့မတည့်ဘူးအနာလေးပါဗျာနော်မတည့်တယ်ဘူးဝဲပွိုင်းမှာနော်တောင်းမယ်ပါလေဗျာနော်တဲ့တော့ဝနာစာပင်ပြောင်းထိုးထားတယ်ဗျာဝနာရဲ့ချုပ်ကိုတစ်ချက်ကြည့်ရမယ်နော်မစပီးတလုံးချပေးလိုက်ပြီကိုကျွတ်မနေနိုင်တဲ့ကြံကြောင်ဟေးဘလုံးမီသွားတော့ဟုတ်ပိုင်းမှာကျွန်တော်ဟုတ်ပိုင်းမှာပြည့်ရှိမှပြင်မဲ့တော့ဒီကလေးသုံးတော့မဲ့မဖြစ်တော့ဘူးလားတော့ကဲကျွန်တော်တို့ကသားသမား၃ယောက်ကတော့ခေါင်းချင်းဆိုင်တိုင်ပင်ရင်းနေမယ်ပွဲကိုဘလို့ရှစ်ဆက်မယ်ဆိုတော့စောင့်ကြည့်ရမယ်ဗျာဝနာရဲ့စာပေတလုံးကတော့အမတ်ကိုရယူသွားခဲ့ပြီဗျာနော်စာပေထိုးပြီးဘလော့တောက်ပါတယ်နော်မင်းဒီဟာရေကိုကျွတ်မာနေလိုက်ပြီးကြံကြောင်ဟောဒီစင်ဘွားရာနော်ဒီဘွားအော်ပါတယ်နော်ဘွားအော်ဒီစင်ဘွားခဲ့ပြီဗျာနော်ပရမဘွဲပါဒါဟုတ်ပါတယ်နော်ဘူးနိုင်ပြီကွာကဲနော်ကြာခင်ချိန်တွင်းမှာလက်အောသူစင်းသွားပြီဗျာနော်ကဲသူစင်းသွားခဲ့ပြီဗျာလက်အောပါဟယ်လိုဒေဗမရဘူးဆယ်ချောင်းကိုယူမယ်ဒီသားနဲ့မတွဲတော့ဘူးလားတွဲပါတော့နော်ဟောင်းလေဗလာခေါ်နေဒီသားနဲ့လည်းတွဲပါတယ်နော်ကျွန်တော်ကတော့ဘေးချက်ကောင်းပြီးမခေါ်တတ်ဘူးမလုံသားတတ်ဘူးကျင်းလေးတို့ကဆဲကောင်းကလူယူခိုင်းဆဲကောင်းကခြေတဲ့ဘက်ကနေခိုင်းဟုတ်ရှင်တော်ဘာနာဘာလဲ3000ကြီးဒီဘက်က level 3000နဲ့ရန်ကျွတ်မြင်းနဲ့လေခဏလေးခဏလေးကိုကြီးခဏလေးခဏကိုကြီးခဏလေးခဏလေးကနေတော့မင်းဘူးအဲ့ကြောက်ဘူးခဏလေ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 းအဲ့မရသေးဘူးကွာမက်စမီယူရပြီ30ကိုတော့3မက်ကွာတော့30ကိုပြီဝေးဒီကအနားမှာရှိတယ်လက်မထိုးလိုက်ဒီကတော့ဒီကတော့ဒီကတော့ကြာကြာတော့တော်တော်တော်မကြီးမှာခဏလာဝင်းတိုင်းမဟုတ်ဘူးလားတဲ့ခေါ်ပါတယ်ဗျာနော်မကြီးမှာဖမ်းလာပါဘာ။ဖမ်းသီးတာငါပြင်မယ်တဲ့နော်။ကျွန်တော်ကတော့ဂျာရီကနေမြစ်တရရခံတာလို့သူစင်ပြတဲ့မျက်လုံးနဲ့ပဲကြီးစုပြီးပါလို့ပဲဂျာရီကနေမြစ်တရရခံရပြီ။လည်းမခေါ်ဘူးမပါရဲ့ဘီ။ဘာလဲဆိုတော့အဲဒီလိုပဲနေတက်လို့ပါနော်။ပထမပွဲကခုမှစတော့ပါနော်။ကျောင်း။ဘယ်နဲ့ဟာလဲ
ကျွန်တော်ပြီးပြီမရဘူးမရဘူးဒီစိဒီစိုကျွန်တော်မှာကျွန်တော်မှာကအဲမော်လမြိုင်ကျေးဇူးလိုက်ကွာဟိုကြရလာဖဲအောင်တယ်ဟုတ်ရောက်ပြန်ပဲတဲ့အဲအဲ့မဲ့ကိုကျွန်တော်ကြည့်လိုက်တယ်နော်ဟိုရောလေလစ်ဆောင်တော့အပင်းနေဖြစ်တော့ကြီးရလို့မဟုတ်ဘူးကြာနော်ကျွန်တော်လစ်တင်လာလဲအသုံးမကျဘူးနော်ဒီကြီးကကျွန်တော်တို့ဘာမှမဟုတ်ပါဘူးနော်အဲရရင်အကောင်ကြီးလောက်တဲ့ကောင်ကတော့မေးလိုက်ရတယ်ဆွေကိုပိတ်ပေါ်မှာတိုက်တဲ့ဘက်ထားရပါပြီနော်မဘန်းပါနဲ့ကျွန်တော်ကတော့ရှင်းတယ်လေးနဲ့ကြည့်ပေးကြပါဦးဇာတိရနဲ့မိတ္တရခင်ဗျာဒီကနော်ဒါကြီးတို့ကြောင့်လဲကြည့်ရှုပေးတဲ့အတွက်လဲကျေးဇူးအများကြီးတင်ပါတယ်ဗျာနော်သူအစီအစဉ်တဲ့မျိုးလုံးလေးနဲ့ကြည့်ရှုပေးတယ်ဆက်သောင်းဖို့တနည်းအောင်ကြည့်ရင်လို့ဒီရပါကျွန်တော်လက်အောပါဒီစဒါပြီးတော့干快去快不容易干快去漂亮的妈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 11 1 ละบาอมกะ11ละบา11ตะมาเนาะ11ละบาเปียเนาะเนาะไหนวะโอ้ยวนาบะกะเอ้ยเนาะวนาบะเนาะเอามาเลยจ้ะจ้ะเนาะมีมีมีละมีขะละขะละขะละตั้นมีละเอ้เนาะขะละนี่เนี่ยวนาบักกะเรกูบกินเนกูมีเปียวฮอกะคะนาเรยะเมซุเตยเล2,000 3,000 หลอยะเมปะปะซองลงมายะเมกูรู้ยะเรกูถอดวนาเอซะกะฮะขออแมกกว่าอแมเปียงเนตีดาโอเคเนียวไม่ยาซุเมคะนาเรเนเมเลเมเลชะเมชะเมอยู่โหละกูเปียงเนมีโหบะลั่นเฉยละเมแมกกว่าลุอ๋อสัตตมะ10มันละโอเคเดียวอยู่มาโอเคคะนาดิตะแมส่งเมดิตะแมตั่นอยู่เมนาดิส่งกันวะดิกันวะดิပါပါဘုံမာလေး11တန်းပါ11တန်းပါဗျာနော်တေဝဲရှိသေးလားတေဝဲတေဝဲမရှိသေးဘူးဗျာဒီလိုဒီလိုခဏလေးနော်ကြည့်ရှုတော့စီမီလေးဆိုရင်လိုင်းရှိနေပါတယ်လားပြီးတော့ကြောင်းဘုံမာလေးဆက်ချေဘယ်အောက်ကလားဘောကလားမောင်မြန်လားတော့ထပ်ပက်ကားကိုဘုံမချနိုင်ဘူးဒီတမတ်တိုင်တိုင်းဘူးဒီတာသာပြောရအောင်ဟုတ်ကဲ့နော်ဒီစီဒီစီပါဗျာဒီတိုင်ကဝေဘကဲမနော်ဘောနာထိုးတမတ်ဆင်မဲ့ပါဗျာနော်ဘယ်လိုလဲငါဘာကနက်ကအာလေးတော့ဘာဘယ်လောက်ရှိတယ်ဗျာဟုတ်ကဲ့မင်းလေးအဲ့လိုညီလေးထုတ်တာနည်းနည်းမှားတယ်ရောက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 ်ရရရရရမင်းလည်းဘယ်လောက်ယူလဲကောင်းတော့ကောင်းကျောင်းထိုးတယ်ကျောင်းတော့နည်းနည်းပြူးစားတယ်ချီးပြေးလေးကိုသာမဲနေလိမ့်လို့ဆိုမော်လမြန်ရလားဟာခဏလေးခဏလေးကြော်မှမေးလေဟေးကဲနော်ထိုးထားလေကတော့လေးဟောမာဟောမာဒီစစ်စောပါဒီလိုလောက်ဝမ်းလောက်ဝမ်းပါဗျာနော်ဒီမှာရတော့မနိုင်နဲ့ခိုင်းနေဆိုပူဝေးတော့မှာဗျာไลน์11ลับป่ะเนาะมาชิ้นเดี๋ยวอยู่นะโอเคพอก้าวมาครับส่งเอ๊ะมามาครับเดี๋ยวกระโดดเลยมีตัวพี่เอ๊ะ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 เอ
ဟိုတူတာဘွဲရှိရင်လုံးပါမယ်နော်ကျွန်တော်တူတာဘွဲတို့ကပ်ပြီးဘွဲတို့ဟုတ်လို့ဝင်လာကျွန်တော်တို့ဘွဲတွေကြည့်နေတဲ့ဝန်နာရှင်နော်ဒီဗီဒီယိုလိုင်းရှိလီလုပ်ပေးပါမယ်နော်တွဲလက်ပါဗျာနော်တွဲလက်ပါကျွန်တော်ဘွဲမရှိရင်လွတ်မိမယ်ဗျာနော်ကျန်ကျော်မော်လမြိုင်ရပါနော်ကျန်ကျော်မော်လမြိုင်မှာဟုတ်ပါဦးတရုတ်ပြည်ရပါဘာကြီးပြောဟောကျန်ကျော်တရုတ်ပြည်ရပါနော်ဘယ်လေးဘယ်လေးဘယ်လေးမင်းပဲစားချင်းလုံးတော့နေတယ်ဘာလုံးမနားမလဲဘူးလားဘယ်လေးဘယ်ဘယ်ဟောရဟောဆက်နမှတ်ဟုတ်ပါရဲ့ဒီနော်ဒီနေ့ဒီဘွဲဟိုဘက်ကယူထားလာဟုတ်ပါရဲ့နော်ဖိုင်နယ်မှာပြည့်ပြောင်းပါနာရင်ကောင်းနေတယ်ဟုတ်ပါရဲ့နော်ဟုတ်ပါရဲ့ဟုတ်ပါရဲ့နော်ဟုတ်ပါရဲ့ခွေးပုမလာဘူးဗျနော်ခွေးပုမလာပါဘူးဗျဟုတ်ပါရဲ့နော်ဟုတ်လက်ပါဟုတ်လက်ပါနော်ဟုတ်လက်ပါဗျနော်အေးဝေးသွားတော့တော့ဟုတ်ပါပြီနော်ကဲအဘရိုးတွေပါကန်ခွဲပြလိုက်သွားဆဲဖို့တင်ပြလိုက်အိတ်ပေါ့တော့ရက်ကြရင်ကျင်းရတယ်နေရာယူပါလာနေရာပြစပါလာဟုတ်ပါပြီနော်အေးဆိုဘယ်မှာလဲကျေနော် 11 ဟုတ်ပါပြီနော်ကျင်းလေးတို့ဒီဖိုက်ဖိုက်တာနမ်းမီလေးတဲ့1 3မကတော့1ဟုတ်ပါတော့နော်ဟာကျွန်တော်ကြောင်းစရာကိုလည်းမတီးပါဘူးနော်ကုလိုက်လွင့်နေတာကက်ကြီးလာပြန်တော့မဟုတ်ပါဘူးနော်ကျွန်တော်ကင်းလေးပါရရရရဟေးဘွဲပြိုင်ပါကနော်တွဲပိုက်ပါဝနာကဲရမှာပိုက်မချော်တဲ့ဖြစ်တဲ့တကယ်တွဲဟုတ်ပါဗျာနော်ကျွန်တော်တို့တို့အတင်းဖိုက်တာနမ်းမီလေးရရပြန်ပြန်ပြီသူဟုတ်ပါအမှတ်ကတော့ကျွန်တော်ဒီအပေါ်မတော်မနေချင်းလုံးအောက်ပါတော့ဘယ်လိုလဲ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 အမှတ်ကတော့တကယ်လို့ရင်းခုံစရာကောင်းလာခဲ့တွဲဟုတ်ပါတိုင်ပါပါနော်တွဲဟုတ်ပါငါတို့တော့ဓမ္မတာနဲ့ဥဆောင်ထားပါလေတိုင်ပါပဲဗျာဘာလဲกินလေเดี๋ยวอยู่บ่เออนี่ทะเลซ่าไปเปียเนาะแกหุบไปเลยเปียเนาะโทรทาบีไปกองทุบเลยมานาเด้ฟันนาเด้นี่มานี่นาเด้โอ้มาเลยมานาดูนี่มานี่นาชิงวะนาไปมาเนเน่เว้ยปุ๊บทุบไล่ตาเปียเนาะดูบ่าเดี๋ยวอยู่บ่าเดี๋ยวนี่เอ้กูชัวมาดีนามีจันจ้องโอ้มาแล้วตายโหตีตัวได้ตัว2ถูกป่ะเนาะ2ถูกป่ะเนาะเอาป่ะยา2ถูกป่ะ2ถูกป่ะเปียเนาะถูกป่ะเด้กูบกินเย้ถูกป่ะเด้กินเย้เย้พุ่นนี่ก็ซ้อมนี่แหละเล่ตัวถูกป่ะซะเป็ดก็ไม่กล้าอยู่เนาะดูแกก้องเนี่ยไม่กล้าอยู่เนาะဘယ်လိုဆောင်ပေးလို့ရလဲအဲ့ဒါဆိုတော့အလုပ်ဆောင်ရခဲ့ကြည်ခေါ်လေအချုပ်ဖေဟာဟိုအချုပ်ဦးစားလို့ပြေးမယ်နော်နည်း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 မနာတော့ဦးလေးတို့2 3 1 more ဘလာပါသာမဖြစ်ရရပါလားဟာလေအဲ့ဒါအဲ့ဒါထားအဲ့ဒါရိုက်ချက်လိုက်ပြီဒုက္ခပဲကိုကြီးရေတိုင်မထိပါနဲ့ချစ်ကိုကြီးရေကဲအမှတ်ကတော့ကျွန်တော်တို့မိုးရဲရေထဲမှာမိုးရဲရေထဲချီးပုံးဆွဲမယ်ဟလားမိုးရဲရေထဲမှာခူးတော့တယောက်ထဲပါဟုတ်ပါတယ်ဟုတ်ပါပြန်နော်ချက်ပြန်ကိုနေလေးစားပြပါတွဲဟုတ်ပါပြန်ဟုတ်ပါတယ်တွဲဟုတ်ပါပြန်နော်ထိုးတာပြီဒီမာတင်ထားတယ်ဝနာဘဘီမိသွားပြီကြာကြောဟုတ်ပါတယ်ဟုတ်ဟောပါဒီဝဲဆောင်ဟောပါပြည့်လာဟုတ်တော့ဟုတ်တော့တော့တို့ဒီတော့မမရဲ့ဒါရင်းနေခုံနေဘာမှလည်းမလာဘူးလာလာနေတယ်
ဟုတ်ဩပါဟုတ်ဩပါဗျာနော်ခိုးတာပြီဂုံးလေးမာနေထားတယ်ကဲဘလောက်ထက်မိတဲ့ဂုံးလေးမိသွားပြန်ပြီရနေထားတယ်ဝနာခရိုကန်နေကောင်းပါလေအလုံးမင်းလားချင်းလုံးမင်းလားမလားနားတော့နားတော့ချင်းလုံးလေးအဲ့ရဲ့ကဲမာကြီးညနာလေးနုပ်လိုက်နေဒီမိလာတော့ကဲကျွန်တော်တို့ဟုတ်ဩပါနော်ကျွန်တော်တို့အမှတ်ကတော့တကယ်ကိုရင်းခုံစရာကောင်းနေပြီဗျာတကယ်ကြီးရွေးဖို့ကဲဝနာတော့စာပစ်ထိုးကိုချိန်နေပြီနော်ဝနာစာပစ်ထိုးတော့မှာပါတတိယောကတတိယောမှာတော့ရှိတယ်အမှတ်ကတော့ကျွန်တော်ဟုတ်ဩပါနော်ကျွန်တော်ကြုတ်ပြောတဲ့ဟုတ်ဩပါဗျာနော်တော့ကျွန်တော်ခါရခါရတော့ခါရခါရတော့လုံးမယ်လုံးမယ်အခုဝိုင်းရအခုမရအခုရကျွန်တော်ရှင်းကြလုံးမယ်ဟုတ်တော့ဘာချုပ်ခိုးတော့မယ်နော်ခဲအောင်နေဟုတ်ဩပါနော်ဟုတ်ဩပါဒီတိုင်းပြောလို့ဒီတိုင်းပြောလို့နည်းလာပြီးတော့နည်းလာပြီးတော့ဒီတိုင်းလာပြီးတော့လာပြီးတော့ထုံးလိုက်ပြီးကိုကြွမနေနာတယ်ကြံကြောင်းဘောင်းပါလေကံချင်းရတကယ်ဘောင်းနေဗျာမပေးကတ်နဲ့လေကရုံးလေးဟုတ်ကဲ့ပါဘာဆိုင်ရဟောလူဟောလူဟောလူထိုင်နေလဲဒီကကြီးဘာပဲလဲခါလာနေပြောပါနဲ့ပြထားလားဒီရယူပါကဲနေနေဟုတ်ပါလားနေဖူးတယ်ဟာနေဖူးလို့ဟိုရာဘီလုံးလေးမာနေလာတဲ့ဝနာဟောပါလေဒီလုံးလေးရဲ့ထောင်ချင်းကကြံသွားတဲ့ချင်းဝနာဟောတန်းအောင်များလို့နဲ့လေအချိန်ကစနဲ့ကောင်းပါဘူးကြာသွားခဲ့တယ်အဲ့မျိုးရှင်းလို့ရပါပြီဗျာနော်နေဘူးထဲမှာခဲတဲ့ကစားသမားတွေကိုဒါတော့ကျွန်တော်ကတော့တိုင်ရောက်ကိုကတ်သန့်မလုပ်ပေးဘူးလေတောင်းဖို့နေဗျာနော်ကျွန်တော်ဝနာဟောလဲဆိုရင်နေဘူးထဲမှာခဲတဲ့ဖြစ်တဲ့အတွက်ကြောင့်ဒီလိုလေခုံရပုံပန်ခုံရပြန်ရင်လည်းကြတော့မိုးတယ်ဗျာနော်အဲ့တော့ကြောင့်တိုင်းမောခေါ်လာခြင်းဖြစ်ပါတယ်ဗျာနော်သူတို့မိုးလို့ပါဗျာနော်ဘယ်ရယူပါကဲဘယ်လိုလဲစပစ်ထိုးမယ်ဗျာနော်တိုင်းအောင်ပါတယ်နော်ကြောင့်တိုင်းအောက်ပါတယ်ကဲမိုးလို့ခေါ်ရခြင်းဖြစ်ပါတယ်ဗျာနော်အမှတ်ကလို့မရဘူးဗျာဟုတ်ပါတယ်ကင်လေးရဲ့ကင်လေးပြောတဲ့တိုင်းပါပဲဟုတ်ပါတယ်ကိုပကင်ရဲ့ဒီနေ့ကတော့ကိုပကင်နဲ့ညီလေးနဲ့ညီလေးနဲ့ကိုပကင်နဲ့ပါဗျာနော်ဟုတ်ပါတယ်ထိုင်းနိုင်ငံရဲ့အပူအဝါကလည်းပြင်းထန်တဲ့တော့ကျွန်တော်တို့ကစားသမားတွေလည်းတိုင်းမောတွေကိုတော့မြင်းဆန်လို့မရဘူးဗျဟုတ်ပါတယ်ကိုပကင်ရဲ့လိုက်သမားတွေလည်းငိုနေပါတယ်ဖုန်းနေလည်းပူလို့ကျွန်တော်လိုက်သမားတွေလည်းငိုနေရပါတယ်လို့ကဲကရုံးလေးစာပေးပို့လို့ဟုတ်ပါဟုတ်ဩပါဟုတ်ဩပါနော်ကျွန်တော်တို့ဟဲ့ကောင်လေးလေးကိုကျွတ်မာနေလာပြီကျန်ကြောင်ဖွားနေနေတယ်ဟောမာနေတော့ကျွန်တော်ဝင်းလုံရှေ့ကိုပြေးပြတ်လိုက်တဲ့နေရာမှာဒါမှားသွားတယ်လို့ပြောရမယ်ညာနော်ဟုတ်ကဲ့ပါဗျာနောက်မှဆောက်ပြီးတော့ဖမ်းမယ်ဆိုရင်တော့ဒီချင်းတွေကတော့ကျွန်တော် easy ball တွေလို့ပြောရမယ်ညာနော်ဒါကြံကြောင်းနေနဲ့ပတ်မယ်ထင်ပြီးတော့ဝင်းလုံရှေ့ကိုပြေးတက်သွားခဲ့တာဗျာနော်ကျွန်တော်ချင်းလေကိုတခြားလေးမဲ့ပါဗျာနော်ကိုပကင်နဲ့ကင်းလေးဘသူဆရာကြီးလဲဗျာနော်ကျွန်တော်ကိုပကင်ကဆရာကြီးပါဗျာနော်ဟုတ်ပါဘူးကျွန်တော်ကိုပကင်ရဲ့ဆရာလေးဆရာမာတင်ထားပြီးလေးမာရတဲ့ဟုတ်ပါဘူးနော်ဟုတ်ပါတယ်ဗျာဝနာဟိုလိုင်းနှွင့်တမယ်ပဲသုံးတာဆိုတော့ဝယ်နေနော်ပေါ့တော့မယ်ပေါ့တော့မယ်ဘယ်လိုပေါ့နေပြီပေါ့တယ်ပေါ့တယ်ပေါ့တယ်ပေါ့နေတဲ့စစ်တဲ့ပြည်လေးဟုတ်ပြီတို့မလာရကြနော်ကျန်နေပေါ့ပါလေကောင်းလို့လည်းမကောင်းဘာတော့တော့ပြေးပါပြီဘယ်ရောက်ပြီမှာပါဆောက်ရမယ်ဟုတ်တယ်ပါပါတို့ပြီးတော့ပါပြီးတော့ဆက်ကြည့်ပြန်ပြီမှာပါအဲ့လေးရောက်တော့ပါအဲ့ဒီကိုလည်းကြည့်ပြန်ပြီမှာပါအဲ့ရောက်သေးသေးပါဘာဝင်မလားဝင်ဝင်မင်းလေးရောက်ပြီဆက်ကြည့်ပြန်မှာပါလေးရောက်ပြီဝင်ဘန်ကောက်ထဲမှာလားဟိုဘန်ကလည်းကိုတော်တော်ကဝင်လိုက်အဲဆို၄ယောက်၄ယောက်ကွက်တိပဲကိုပေါ်ကြီးဝင်ကိုတော်တော်ဝင်ချင်းမတက်ဘူးမမကစီဘူးထမ်းရမယ်လို့အမတ်ကြီးတွေရောက်ပါတယ်မမကစီဘူးထမ်းရမယ်အကောင်းဆုံးပါပဲမမူဟုတ်ရောက်စီဘူးထမ်းလည်းမလာနိုင်ဘူးဟုတ်ပါပြီနော်မာနေလာပြီကိုချက်နီးပါပြီကြောင်းကောင်းပါလေကနော်ဝနာလေ
ကြိုးစားပြီးဘလော့တက်တာဘာလို့ဆိုတော့ဘာမကစိမှုခင်ရဖို့မဲပေါက်ပြီးပြေးလာတဲ့ပြေးလာတာမဟုတ်ဘူးဟုတ်ပါရဲ့နော်စူထမ်းမှာကြောက်လို့ပြေးလာတာပါဘာလှပခဲ့ဦးဗျာဘလော့တက်တဲ့နေရာမှာဝနာရဲ့ဘလော့ကိုထိမှန်ပြီးတော့ကွင်းထဲကိုပြန်ကျလာခဲ့တယ်ဗျာနော်ဟုတ်ပါရဲ့ဗျာနော်ကုပကင်ပြောတဲ့အတိုင်းပါပဲဗျာနော်ဟုတ်ပါကုပကင်ပြောတဲ့အတိုင်းပါလာဆုံး 1.3 ရာယူပါလိုင်းလွင်းတက်တက်နဲ့သုံးတာဒီပေါ်ဒီတလင်းထိုးတာပြီးဝနာချပေးတယ်ဘာမှမဖြစ်သွားနိုင်လေဗျာပြီးကျေချောင်းရဲ့ဘရောနဲ့သူဆုံးတက်သွားခဲ့ပြီဗျာနော်ပထမပွဲဒီမှာတော့ဟုတ်တယ်လို့ကိုကြီးရဲ့ရေနံတွင်းပါရှင်ကြီးအုံမူနေရင်တို့ဟာဒီခင်းနဲ့ကပ်ပြီးလာပါဘူး။ဒီနေ့ဝါသနာရှိတဲ့တယောက်ရှိတိုင်းမင်္ဂလာပါကိုမကင်းမင်္ဂလာပါမင်္ဂလာပါဟုတ်ပါရဲ့ကနော်ဟေးပထမပွဲစဉ်ကိုတော့မော်လမြိုင်ကနိုင်ရရှိသွားခဲ့ပြီဗျာဟုတ်ပါရဲ့ကနော်ပြောရင်းဆိုရင်လည်းပဲချစ်ချောင်းပွဲစဉ်ဒုတိယပွဲစဉ်ကိုတော့ကျွန်တော်နဲ့တို့ဆက်မှတ်လာပြီးတော့ဆောင်းတော်ကြည့်ရှုပေးပါဦးကျွန်တော်ရောက်ကြည့်ရှုကြတဲ့တယောက်ရှိတိုင်းကိုဒူပဲကျေးဇူးတင်ပါတယ်ဟုတ်ပါရဲ့ကနော်ကိုမကင်းပြောတဲ့အတိုင်းပါပဲကနော်ပါတဲ့ညီကိုတွေဆိုရင်လည်းအသက်16နှစ်ပြည့်ပြီတဲ့ညီကိုတွေကျွန်တော်တို့ရဲ့စီယူတော်အေးချင်းမှာဝင်ရောက်ကစားလို့ရပါတယ်ဟုတ်ပါတယ်နော်နေကြပြီလားနေကြပြီလားကျေးဇူးတင်ပါတယ်ကနော်ကျွန်တော်လိုက်ပြည့်ပြီးခဲ့တဲ့ညီကိုတွေဆိုတော့